ဝဲမှာဖိတ်ထားပါ question နဲ့လေးထင်ပါတယ်ဟုတ်ဒီဟိုဖိတ်ရလို့ပေါ့နော်ဟုတ်ကျွန်တော်တို့ငကိုရီးယားလည်းဒီဟို SP ကိုကြိုက်တယ်ကျွန်တော်ဒီပထမဆိုင်ကွဲပေါ့ဒီ Junction City ဆိုင်ကွဲမှာကလေးကိုကျွန်တော်တို့ဒီရှိုးရှောက်ဖြစ်တယ်ရှိုးရှောက်ပြောအခုဒီတပွဲကတော့ရှိုးမပါဘူးကျောင်းပါပဲဒီတိုင်းပွဲလေးလာတက်ဖြစ်တာပါဗျ။ဖိတ်ကြားထားတဲ့ SP ရှိသူတွေ model တွေအားလုံးတစ်ချက်လောက်ဒီမှာရှိနေတဲ့လူကြီးမအားလုံးတစ်ချက်လောက်ဖတ်ထားပေးပါကျွန်တော်ပြောရွှေ့ကြကောင်းတဲ့အစီအစဉ်လေးတစ်ခုရှိပါတယ်။တက်ဖြစ်တာတော့အမားတို့ main ကလေးတွေအဝိစာကြိုက်တယ်လीနော်အဝိစာကြိုက်တဲ့ခါကျတော့အမြင်နဲ့အဲ့လို shopping တွေထွက်လို့ရှိရင်လည်း brand ဆိုရင် main ကလေးတွေကြိုက်ကြရလေဆိုတော့အခုမြန်မာနိုင်ငံကိုဒီ aspirate ကမြန်မာပြိုလာပြီဆိုတဲ့ခါကျတော့ brand ကြိုက်တဲ့ main ကလေးတွေအဲပင်မန်းခံပြီးတော့ရှာဝယ်ကြမှာလို့ classic လည်းကြာတယ်ပြီးတော့ brand လည်းဝေးရမယ် easy ဖြစ်တယ်အဲ့လိုမျိုးလေးတွေပေါ့အခုတော့ရောက်လာပြီဆိုတော့ဒါနဲ့ဒီပွဲလေးတက်ဖြစ်တာဟုတ်ဟုတ်ဟိုကိုစီသူနဲ့မဝင်းနီဖိတ်လို့ရောက်ခဲ့တာဟုတ်ကဲ့ဟုတ်ဒီကမဝင်းနီကဒီ aspirate ပေါ့နော်ဒီဟိုဟာဒီမြန်မာပြိုလာသမားတက်ထွက်ပွင့်မယ်လာခဲ့ပါဆိုသူကလာပေးဖြစ်တာပါဟုတ်အဲ့တော့ဒီတော့ ball ရဲ့ show shot ပါတယ်နော်အဲ့တော့ဒီဆိုင်တော့စကားလာဆောင်ဆိုရင်တော့အခုနှစ်ဆိုင်မြောက်တို့တို့ခွင်တာပေါ့နော်နောက်ဆက်ဆိုင်နေအများကြီးဖွင့်ပြီးတော့အောင်မြင်ပါစေလို့မဆုတောင်းပေးချင်ပါတယ်ဟုတ်ဟုတ်အောင်မြင်ပါစေဒီထက်ပို့ပြီးတော့အဲ့ဒီဒီဇိုင်းတွေလှလှလေးအများကြီးလည်းအများကြီးတွန်းနိုင်ပါစေတွန်းနိုင်ပါစေအများကြီးတွန်းနိုင်ပါစေဆိုင်ခွဲအများကြီးလည်းဖွင့်နိုင်ပါစေလက်ဆောင်တွေလည်းအများကြီးပေးနိုင်ပါစေလက်ဆောင်လည်းအများကြီးပေးနိုင်ပါစေ